င်တော့မဟုတ်တော့ပါဘူးပိုးနေပါပြီသူတငယ်ချင်းဘာညာတိုင်းဝမ်းတွေ့ဟာမင်းဖေရဘယ်လိုဘာညာလဲမသိဘူးတခါလေးတော့မေးတယ်ဒါပြေဘယ်တော့ကဘယ်လိုပြေဟိုတော့ဟိုတော့တခါလေးတော့သူစိတ်ဝင်စားတယ်နာတာတော်ကြာတယ်နှစ်20ကျော်လောက်ရှိသွားပြီလွန်ခဲ့တဲ့၄-၅နှစ်ကတော့ MRT ကိုဇာတ်လမ်းတွေကြီးရိုက်ပြီးဖြစ်သေးတယ်နှစ်တွဲသုံးတွဲလောက်ကလေးတွေငယ်တော့ဒီလိုပဲရုံးရင်ခံရင်လုံးရင်ပန်းရင်နဲ့ပဲမရိုက်ဖြစ်တော့တာနဲ့တူပါတယ်ပြန်ရဲဘုရားတော့ဟိုပါပေါ့ကောင်းကောင်းလေးတော့ရိုက်ချင်ပါတယ်ပြေးတတ်ကောင်းတာပဲကြားချင်ပါတော့เนาะရှိပါတယ်လိုင်းပေါ်မှာတငယ်ချင်းတွေเย็นนี่ละตริยาละโอเคเจตุติบาระอเซนတော့မဟုတ်တော့ပါဘူးပိုးနေပါပြီမျိုးသားသားဝင်ခံတာပါတီဗီရှေ့ကိုမထိုင်ပြူတီဗီကိုမကြည့်ပြတာဟောမိသားစုအချိန်ပေးနေလို့လားဘာဖြစ်လို့လဲတီဗီပိုင်းကြည့်တယ်အဲ့လိုလည်းမဟုတ်ပါဘူးဟိုပါပေါ့တီဗီနဲ့ထိုင်တော့ထိုင်ပြတယ်ခေါက်ပွဲလိုက်ထိုင်ပြတယ်ကျွန်တော်သမီးကြီးကအဲမအင်ကျယ်စင်လင်းမောင်ပါသမီးလက်ကမဆုမြပန်လင်းမောင်သားငယ်လေးကမောင်မင်းထွက်ခေါင်လေးမောင်ပါဟုတ်ကျွန်တော်ကအလေးအေးရလို့တော့ဘယ်ပေါ့ဟုတ်ကိုယ့်အကူနေရတာပေါ့တော့ကိုယ်ကလည်းဘာမှလည်းမကြည့်ဘူးကောင်းပါလေအဲ့လိုနေရပဲကောင်းပါလေတိတ်တော့ရန်ဝါသနာပါတဲ့ပုံတော့ရှိဘူးဟုတ်အဲ့လိုကြီးတော့မရှိပါဘူးဘယ်လိုပြောမလဲလူကအားလုံးကသူ့ကြံနေသူသူ့စိတ်နဲ့သူလာကြတာဆိုတော့လေဟိုအဲ့လိုတော့မရှိဘူးဟုတ်ကလေးတွေကအဲ့မျိုးတိတ်မပြောကြဘူးငငယ်တည်းကလေဟိုသူကဟိုအမလည်းပညာရေးပဲဥစားပြီးတော့အဲ့ဒါကြောင့်လည်းဖြစ်မယ်ထင်တယ်တည်တယ်တည်တယ်အဲ့ဒီသူတငယ်ချင်းဘာညာတိုင်းဝမ်တွေ့ဟာမင်းဖေရဘယ်လိုဘာညာလဲမသိဘူးအဲ့လိုလည်းမပြဘူးသူကလည်းအဲ့လို TV တွေပါသူတို့ခက်ဒီဘက်ကလေးတွေကအဲ့လိုတိတ်ပြီးတော့ TV ကြည့်တာကြီးရှားတယ်နော်ရှားတယ်သူတို့စိတ်ဝင်စားတဲ့ဒီentertainment นี่วาริเนี่ยเว้ยตรุลุชุบไปจ้ะมะเนี่ยตะคานี้ก็มีแต่ตาพี่เบลงอ่ะบลูพี่หูร้องอ่ะหูโดตะคานี้ก็ตูใส่ဝင်ตาไอ้หนูတော့မရှိပါဘူးကိုမလို့ဆိုခန်းเนี่ยအိမ်အောင်ကြပြီးတော့သူမရိုက်တော့တာလေဆိုတော့ကြပြီးပေါ့เนาะအိမ်အောင်ကြပြီးကစားတွေကမရိုက်တော့တာဆိုတော့ไอ้หนูတော့ဖြစ်ဘူးပြည့်စုံကြီးစိတ်ချမ်းသာခြင်းခွေးချမ်းသာခြင်းပြည့်စုံပါလေအားလုံးချမ်းသာပြီးလို့ရင်ဆန္ဒပြကြပါစေ